အားလုံးပဲမင်္ဂလာပါ။ဒီကုသမျိုးနည်းနည်းချင်းချင်းခါမှာဖျားခင်နဲ့အတူမိသားရဖွဲ့ဖို့ရန်အတွက်ညီကောင်မရောက်ချင်းစီတိုင်းနဲ့နှုတ်ထားရတော့ခွင့်ကိုပေးတော့ဖျားခင်ကျေးဇူးတော်ကိုထူးပဲကျေးဇူးတင်ပါတယ်ချီးမွမ်းပါတယ်။ဒီနေ့နည်းနည်းကျွန်တော်ဆင်ခြင်ကြမယ်။နှုတ်ကပတ်တော်ကတော့ sorry ယေရမိအနာဂတိကျမ်းအခန်းကြီး3ယေရမိအနာဂတိကျမ်းအခန်းကြီး3အငယ်21မှ23ဖြစ်ပါတယ်လို့ရေဦးစွာကျွန်မအရင်ဆုံးဖတ်ရှင်ပါတယ်လို့ယေရမိအနာဂတိကျမ်းအခန်းကြီး3အငယ်21မှ23ဣသရေလအမျိုးသားတို့သည်မြင့်သောအရတ်တော်၌ငိုကြွေး၍တောင်းပန်သောအတန်ကိုငါကြားရပြီ။အကြောင်းမူကားသူတို့သည်လမ်းလွဲ၍မိမိတို့ဖျားသခင်ထာဝရဖျားကိုမေ့လျော့ကြပြီ။အိုဖောက်ပြန်သောသူငယ်သင်တို့လာသင်တို့ပြန်လာကြလော့။ဖောက်ပြန်သောအရာများကိုငါပြုပြင်မည်။သူတို့ကလည်းအကျွန်ုပ်တို့သည်ကိုရောထံသို့လာကြပါ၏။ကိုရောသည်အကျွန်ုပ်တို့၏ဖျားသခင်ထာဝရဖျားဖြစ်တော်မူ၏။အကယ်စင်စစ်ကုန်းများနှင့်တောင်ရိုးများတို့သည်အချင်းနှီးသက်သက်ဖြစ်ကြ၏။အကယ်စင်စစ်အကျွန်ုပ်တို့၏ဖျားသခင်ထာဝရဖျားသည်ဣသရေလအမျိုးကိုကယ်တင်ရာအကြောင်းဖြစ်တော်မူ၏။သူတို့ကဆုတောင်းကြပါစို့။ကိုရရှင်ဖျားသခင်ကိုရပေးရနှုတ်ကပတ်တော်အတွက်ကျေးဇူးတော်ချီးမွမ်းပါရယ်။ဤနေ့နှစ်ခင်မှာအတူတကွဆင်ခြင်တဲ့အခါမှာလည်းတာသမီတို့မသိသောနားမလည်သောအရာဖုံးကွယ်ထားသည့်အရာများကိုတန်ရှင်သောဝိညာဉ်တော်အားဖြင့်တာသမီတို့ကိုဖွင့်ပြပေးသနာတော်မူပါမည်။ကြောင့်ဂျာနာသောနှုတ်ကပတ်တော်သည်လည်းအသက်တာ၌ခွန်အားဖြစ်စေပါမည်။ကြောင့်ပြုပြင်ပြောင်းလဲမှုများဖြစ်စေပါမည်။ကြောင့်လိုအပ်သောအရာကိုကိုရဖော်ပြပေးပါမည်။ကြောင့်ယေရှုခရစ်တော်၏နာမ၌အချိန်တိုင်းနှင့်အသက်တာများကိုစက္ကန့်အနှံ့၍စာပြုကြပါ၏။အာမင်ဒီနေ့ယေရမိအနာဂတ်တိကျမ်းအခန်းကြီး3ကိုကျွန်တော်တို့ကြည့်တဲ့အခါမှာဣသရေလလူမျိုးများဘုရားသခင်ချစ်တဲ့ဘုရားသခင်ရွေးနှုတ်ထားတဲ့ဘုရားသခင်တွတ်ဆိုပြီးတော့မှခွဲခန့်မှတ်သားထားတဲ့ဣသရေလအမျိုးကဘုရားသခင်ကသူတို့ကိုဘလောက်ပဲဘယ်နှချိန်ဘယ်နှခါပဲကဲတင်ပါလေးစေပေါ့နော်သူတို့အဘက်ကတစ္ဆာဖြတ်တဲ့အကြောင်းကိုယေရမိအားဖြင့်ကျွန်တော်တို့ဖတ်ရပါတယ်ဣသရေလလူမျိုးတွေကသူတို့ကိုတစ္ဆာဘုရားသခင်ပေါ်မှာတစ္ဆာမရှိတဲ့အကြောင်းအရာကိုဘုရားသခင်ကကြည့်ပြီးတော့မှအရန်ကိုစိတ်မကောင်းဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဖတ်ရပါတယ်။သူ့ရဲ့လူမျိုးဟာသူ့ကိုသူတို့ရဲ့ကယ်တင်တော်သူဘယ်သူလဲဆိုတာမေ့သွားတယ်။သူတို့ကိုလူမျိုးကြီးဖြစ်စေတဲ့သူကဘယ်သူလဲဆိုတာကိုမေ့သွားတယ်။သူတို့အတွက်ဘုရားသခင်ဖြစ်ရမယ့်နေရာမှာပေါ့နော်ဘုရားသခင်ကိုသူတို့ထားရမယ့်နေရာမှာမထားတဲ့အခါမှာဘုရားသခင်လုံးအယဟန်ကိုကြေကွဲတယ်စိတ်မကောင်းဘူးဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်အဲ့တော့ဣသရေလလူမျိုးတွေကသူတို့တွေဘုရားသခင်အပေါ်မှာတစ္ဆာဖောက်တဲ့အရာကဘလောက်အထီတောင်ဆိုးတယ်ဆိုတော့သူတို့လုပ်တော်အမှုအရာတွေသူတို့ဘေးပတ်ဝန်းကျင်တဘာဝတရားသူတို့ရဲ့ဒီနေထိုင်သောအတိုင်းအဝိုင်းဖွဲ့စည်းတိဆောက်ပုံမှာအစပေါ့နော်အစိုးရသူတို့မှာတော့ရှင်ဘုရင်ပေါ့နော်မင်းအဆက်ဆက်မှာသူတို့တွေရဲ့ဖောက်ပြန်မှုဟာလူရဲ့ခန္ဓာကိုယ်ဒီအပြစ်လုပ်ခြင်းကခန္ဓာကိုယ်မှာတင်သူတို့ရဲ့စိတ်တဦးတယောက်ရဲ့စိတ်သဘောထားပါတယ်မကဘဲနဲ့တိုင်းပြည်ရဲ့ပိုင်ဆိုင်တဲ့အရာတွေပေါ်မှာတော့၎င်းတိုင်းပြည်ရဲ့တဘာဝတရားအပေါ်မှာပင်လင်းပျက်စီးရွံ့မှုတွေရှိနေတဲ့ဆိုတာကိုကျမတို့မြင်တွေ့ရတယ်။အဲ့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျမတို့ကလူသားတွေအနေနဲ့အပြစ်လုပ်တယ်ဆိုလို့ရှိရင်ကျမတို့လုပ်တဲ့အပြစ်ကိုဘယ်သူမှမသိလောက်ပါဘူး။နောက်တိတ်ပြီးတော့ကြီးကြီးမားမားမဟုတ်ပါဘူးလို့ကျမတို့တစ်ခါတလေရန်သူကကျမတို့ကိုလိန်ညာတတ်တယ်၊မာယွန်းစွာနားလည်ဖို့ရန်အတွက်ယုံကြည်ဖို့ရန်အတွက်အမျိုးမျိုးလှည့်ဖျားခြင်းတွေကိုကျမတို့ခံစားရပေမဲ့ဒီမှာကျမတို့ဣသရေလလူမျိုးတွေရဲ့အခြေအနေကိုကျမတို့အချိန်ချင်းအခါခါကြည့်ရတဲ့အခါမှာအပြစ်ရဲ့နောက်ဆက်တွဲအပြစ်ရဲ့ effect ပေါ့နော်အပြစ်လုပ်ခြင်းရဲ့နောက်ဆက်တွဲအရာတွေကဖုံးကွယ်ထားလို့မရဘူးတဖြည်းဖြည်းနဲ့ပေါ်လာတယ်ဆိုတာကိုကျမတို့တွေ့ရတယ်ဣသရေလလူမျိုးဟာဆိုလို့ရှိရင်လည်းဒီဥပမာကျမတို့ဆူတောင်းတဲ့အခါတိုင်းမှာနော်ပြန်ပြီးတော့တိုင်းနိုင်ငံအတွက်ဆူတောင်းတဲ့အခါတိုင်းမှာဖျက်ရရကြတဲ့တမန်ကျမ်းစာဆိုရင်ရာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး9အငယ်14မှာ
14ကိုကျွန်မတို့ဖတ်ကြရဲ13မှာကျွန်မတို့ကြည့်တဲ့အခါမှာမိုးမြွာစေခြင်းကငါသည်မိုးခေါင်စေတော်လဲကျိုင်းတို့သည်မြေအသီးသီးကိုကိုက်စားစေခြင်းကငါမှားထားတော်လဲငါငါလူတို့နိုင်ကာလနာကိုစေလွတ်တော်၎င်းငါနာမဖြင့်တမုတ်တော်ငါလူတို့သည်ကိုကိုကိုနှိမ်ချသည်ဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အရမလန်းကိုလွဲဆောင်နှင့်ငါသည်ကောင်းကင်မုန်၌နားထောင်မည်သူတို့အဖြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်ဒီနေ့သူတို့လုပ်တဲ့အဖြစ်သူတို့ဖျားသခင်မျက်နာတော်ကိုမရှာတဲ့အဖြစ်ဖျားသခင်ကိုဆုတောင်းပတနာမပြုတဲ့အဖြစ်ဖျားသခင်ကနေလွဲပြီးအခြားသောအရာတွေကိုပို့ပြီးနေရာပေးတဲ့အဖြစ်အဲ့ဒီအဖြစ်အလုံးစုံရဲ့နောက်ဆက်တွဲဒါမှမဟုတ်သူ့ရဲ့အကျိုးတွေကိုအဆိုးတွေကိုကျမတို့ကတဘာဝတရားမှလည်းတွေ့ရတယ်ဖျားသခင်အခွင့်ပြုတဲ့အရာပေါ့နော်အဖြစ်ရဲ့နောက်ဆက်တွဲအရာတွေကိုကျမတို့တကယ်လက်တွေ့မြင်တွေ့ခံစားရတယ်။အဲဒီနေ့ကျမတို့ရဲ့တိုင်းနိုင်ငံအတွက်ဆူတောင်းတဲ့အခါမှာဦးနော်တင်းတော်နဲ့လည်းပေါ့နော်ကျမတို့အမြဲတမ်းတည်ဆိုတဲ့ငင်းကြံပါစီမြန်မာပြည်ဆိုတဲ့တခြင်းကိုကျမတို့နားထောင်လို့ရှင်verse time မှာပေါ့နော်မြန်မာနိုင်ငံရဲ့တဘာဝတရားဘလောက်တရားဝါပြောတယ်လဲဆိုတာတွေကိုပြောတယ်။ကြောင်းမြတ်ယတနာတွေနဲ့နော်ပြည့်လျက်ရှိလဲဆိုတဲ့အကြောင်းတွေကိုပြောတယ်။ဒါပေမဲ့အခုကျမတို့ပြန်စဉ်းစားလို့ရှင်ကျမတို့တိုင်းနိုင်ငံမှာတစ်တော့ရယ်လဲခုတ်လို့ကုန်ပြီ။အခုနာကြောင့်မြတ်ယရနာတွေနော်တယံဇာတတွေဆိုတာလဲသူများတိုင်းနိုင်ငံကအသုံးပြုနေတာကျမတို့ကိုယ်တိုင်ကအသုံးမပြုရကျမတို့တိုင်းနိုင်ငံအကျိုးထက်သူများတိုင်းနိုင်ငံတွေကအဲ့ဒီအရာတွေကိုအသုံးပြုခွင့်ကိုရရှိကျမတို့သဘာဝတရားလို့ပြောလို့ရှင်ပျက်စီးရွယွင်မှုတွေအများကြီးမြင်တွေ့နေရတယ်ဘာဖြစ်လို့လဲလို့ပြောလို့ရှင်ကျမတို့ရဲ့အုတ်ချုပ်မှုကျမတို့ရဲ့အသက်ရှင်နေထိုင်တဲ့အခါမှာတဖက်ကဖျားကိုယုံကြည်တယ်တဖက်ကဖျားသခင်ရဲ့တမန်တရားကိုကျမတို့ဆင်ခြင်ကြတယ်ဖျားသခင်ရဲ့တမန်တရားတော်မဟုတ်ဘူးเนาะကျမတို့တိုင်းနိုင်ငံဟာဖျားကိုဖျားသခင်ကိုမသိတော်သူမယုံကြည်တော်သူမြောင်များစွာနေထိုင်ရနေရဖြစ်တယ်ဒါပေမဲ့သူတို့ရဲ့ကိုးကွယ်မှုမှာလဲတဘာဝတရားကိုထိမ့်သိမ်းဆောင်ရွက်ဖို့ရန်အတွက်နေထိုင်ရအယက်ဒေတာကိုတာယာဝါပြောဖို့အတွက်တွင်တင်တော်ညာလဲကျမတို့တွင်တင်ခြင်းကအတိတရားလောက်နေပဲပြီးသွားတဲ့အခါမှာကျမတို့တကယ်အသက်ရှင်ခြင်းထဲမှာအဲ့ဒီအရာကအသက်ရှင်နေထိုင်မှုမရှိတဲ့အခါအသုံးပြုမှုမရှိတဲ့အခါမှာကျမတို့ရဲ့ဘေးပတ်ဝန်းကျင်သဘာဝထဲမှာကျမတို့ထိမ့်သိမ်းဆောင်ရှောက်မှုတွေမှာအားနေလာတယ်။ဘုရားသခင်ဖန်ဆင်းတဲ့ဘုရားအသက်မဲ့သောအရာများအသက်ရှိသောအရာများကိုကာကွယ်ထိမ့်သိမ်းဖို့ရန်အတွက်ပြုစုဆောင်ရှောက်ဖို့ရန်အတွက်အားနေလာတာတွေကိုကျမတို့မြင်တွေ့ရတယ်ကုနာနဲ့ကျမတို့ခရီးသွားတဲ့နေရာတွေများစွာရှိတတိထားမိတဲ့အရာကကျမတို့ဂေါရင်ဂျီဂျွန်းကိုပထမအဦးဆုံးတစ်ခါသွားတဲ့အခါမှာတကယ်ကိုတာယာတဲ့နေရာဖြစ်တယ်လူသူအမြောက်အများမရှိတဲ့မရောက်သေးတဲ့နေရာမျိုးသွားရတာခက်ခဲတယ်အဲ့တော့တိတ်မရောက်ဘူးသေးဘူးခုမှစပြီးတော့မှနော် post တွေတင်ကြတယ် blog တွေရေးကြတဲ့နေရာလေးတိတက်ဖြစ်တဲ့နေရာလေးပထမဆုံးတစ်ခါသွားတဲ့အခါမှာကျမတို့တဘာဝတတ်တော်ဟိုရေနေတတ်တော်ဟာလေးတွေเนาะမတွေ့ဘူးတဲ့အရာလေးတွေအများကြီးကိုကျမတို့တွေ့ရတယ်ရေဆိုရင်လည်းတန်ရှင်းပြောမှကြည်လင်နေရပဲအထူးသဖြင့်ကမ်းခြေမှာဆိုလို့ရှိရင်ဒီကဲကိုတဲဆိုလို့ရှိရင်လည်းเนาะတန့်ပြီးတော့မှဟိုတိတ်ကြည့်လို့ကောင်းတယ်အရင်အရသာရှိဒါပေမဲ့ကျမတို့နောက်တစ်နှစ်ဒုတိယတစ်ခါပြန်သွားတဲ့အခါမှာဖနက်နော်ဖနက် rubber ဖနက်တွေလည်းကျမတို့တွေ့တယ် plastic အခွန်တွေလည်းတွေ့တယ် plus ရှိသမျှကျမတို့ရန်ကုန်ကလားမန္တလေးကလားအမျိုးမျိုးသောနော် plastic တွေကိုကျမတို့တွေ့တယ်ကြံကြောင်းအိတ်ပေါင်းချင်းအိတ်အမျိုးစုံကိုကျမတို့တွေ့တယ်ဟိုးချောင်းကလောင်မှာအဲ့ဒီနော်ကျမတို့လူတွေရဲ့ဒီ plastic အိတ်လေးဒီအမိုက်ထုတ်ကလေးဒီကျမတို့စားထားတဲ့အရာလေးကိုအဲ့ကလေးတွေကိုထည့်ပြီးအမိုက်ပုံးမှာတွင်ရမယ်အစားပေါ့နော်ကျမတို့သွားလေရရမှာလွတ်ပစ်ခဲ့တဲ့အရာတွေကျမတို့ကိုဘုရားသခင်ပေးထားတဲ့ကျမတို့ရောင်ပတ်စံနဲ့မဝယ်ရဘူးဒီနော်ဟိုဘုရားသခင်ကတဘာဝမြင်တွေ့စေတဲ့အရာဘုရားသခင်ဖန်ဆင်းထားတဲ့အရာကိုကျမတို့ကမထိမ့်သိမ့်နိုင်ခဲ့ဘူးမပြည့်စုံနိုင်တဲ့အခါမှာအဲ့ဒီအရာတွေရဲ့ပျက်စီးခြင်းတွေအဲ့ဒီအရာတွေကိုကျမတို့တွေ့ရအဓိကအနေနဲ့ကတော့ကျမတို့ရဲ့ချုပ်ကာမဂုဏ်ချုပ်တီးခြင်းလို့ခေါ်မလား self control ပေါ့နော်ကျမတို့ကိုဘုရားသခင်ထိမ့်သိမ့်ခိုင်းတဲ့အခြေအနေ
ဖျားသခင်ကပေါ်ပြပြီးသားဓမ္မကျမ်းစာထဲမှာဒါပေမဲ့အဲ့ဒီဓမ္မကျမ်းစာကိုကျမတို့ကဆင်ခြင်တဲ့အခါမှာအသက်တာ၌ကျမတို့ပြန်လည်အသုံးပြုခြင်းမှာအားနည်းတဲ့အခါအဲ့ဒီမဆင်ခြင်ခြင်းလိုက်လျှောက်အသက်ရှင်ခြင်းမရှိတဲ့အသက်တာကနေတဖြည်းဖြည်းနဲ့ကျမတို့ရဲ့ဘေးပတ်ဝန်းကျင်မှာဆိုးကျိုးတွေကိုအများကြီးကြုံတွေ့မြင်တွေ့ခံစားရတာဖြစ်တယ်ဟေးဖျားသခင်ကလည်းဣသရေလလူမျိုးတွေကိုသူကကြိုင်းကောင်းနေဖြက်စီးခွင့်ကိုပေးတဲ့အရာเนาะသူတို့ရဲ့မြေတွေကိုမိုးခေါင်စေသူတို့နေထိုင်ရအရက်ကိုမိုးခေါင်သွားတဲ့အရာဒီနေ့ကျမတို့တိုင်းနိုင်ငံကျမတို့ရဲ့ကမ္ဘာကြီးမှာလည်း global warming လို့ခေါ်မလားသဘာဝတရားရဲ့ပျက်စီးရွရင်းခြင်းတွေအပူချိန်တွေမြင့်လာတာတွေအေးအရန်အေးတဲ့အခြေအနေတွေဖြစ်လာတာတွေရေကြီးတာတွေအမျိုးမျိုးသောသဘာဝရဲ့ဖောက်ပြန်ခြင်းတွေကိုကျမတို့မြင်တွေ့လာတာကကျမတို့ကိုဘုရားသခင်ပေးထားတဲ့နေနမိတ်ဘုရားသခင်ပေးထားတဲ့တန်ဖိုးရှိသောအရာတွေကိုကျမတို့ကကိုပြင်ဆင်ပြီးတော့ချုပ်တီးနိုင်ခြင်းမရှိတဲ့အခါမှာလိုအပ်တာထပ်ပို့ပြီးတော့မှကျမတို့အသုံးပြုခဲ့တယ်ဖြည့်ဆည်းခဲ့တယ်လှုပ်ဆောင်ခဲ့တဲ့အခါမှာဆိုးကျိုးတွေကိုတစ်ဆင့်ပြီးတစ်ဆင့်တွေ့ရတယ်အဲ့တော့ပြန်ကြည့်မယ်ဆိုရင်အစကတော့အပြစ်ပေါ့နော်ဘုရားသခင်ခွဲခန့်ထားတဲ့အရာဘုရားသခင်လုပ်ခိုင်းတဲ့အရာတွေကနေချော်ပြီးတော့မှကျမတို့အခြားအရာကိုတတ်မှတ်ဆွဲလန်းတယ်အခြားအရာကိုလှုပ်ဆောင်တဲ့အခါမှာအဲ့ဒီအပြစ်ရဲ့နောက်ဆက်တွဲအကျိုးအစိုးတွေကိုကျမတို့တွေကဒီနေ့မျိုးဆက်တစ်ခုပြီးတစ်ခုမှကျမတို့ကြုံတွေ့ခံစားနေရတာဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကသူကတိတ်ပြီးတော့မှကျမတို့ကိုဂရုစိုက်ခြင်းနဲ့ဘုရားသခင်ကယ်တင်ခြင်းနဲ့ဘုရားသခင်ဖြစ်တဲ့အတွက်ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုနှိမ့်ချသဖြင့်ငါမျက်နှာကိုရှာပြီးတော့မှမိမိရဲ့ဒုစရိုက်အပြစ်လမ်းကနေလွဲဆောင်လို့ရှင်သူတို့တောင်းတဲ့ဆုသူတို့ချမ်းသာပေးပါဆိုရပြီကိုဘုရားသခင်ချမ်းသာစေမယ်ချမ်းသာပေးမယ်ဆိုတာကိုကျမတို့နှုတ်ကပတ်တော်ထဲမှာဥပမာအမျိုးမျိုးနဲ့ကျမတို့တွေ့ရတယ်။မိမကောင်းမကြမ်းမမာတဲ့သူဘုရားသခင်ဘက်ကိုလှိမ့်လာတဲ့အခါဘုရားသခင်မျက်နှာတော်ကိုရှာတဲ့အခါမှာဘုရားသခင်ကလိုအပ်သောကြမ်းမာခြင်းလိုအပ်သောလူပေါင်းအတိုင်းဝိုင်းတဲ့ပြန်လဲဝင်ရောက်ရတဲ့အခွင့်ကိုဘုရားသခင်ပေးရဖြစ်တယ်။အဲ့ဒီအချိန်အဲ့ဒီနေရာမှာလိုအပ်တဲ့အရာကိုဘုရားသခင်ပေးတယ်။ရှင်မင်းမင်းနေတပါးပြီးတပါးမှာသူတို့တွေရဲ့ရန်သူကိုတိုက်ခိုက်ဖို့အတွက်ခွန်အားကိုလိုတဲ့အခါမှာဘုရားသခင်ကနမိတ်လက္ခဏာပြုပြီးမှဘုရားသခင်ကိုရှာသောရှင်မင်းမင်းကြီးတွေဘက်မှဘုရားသခင်ရက်တည်ပြီးလှုပ်ဆောင်ပေးခဲ့တာကိုကျွန်တော်တို့မြင်တွေ့ရပါတယ်။သူတို့တွေရဲ့မကြမ်းမမာခြင်းတွေသူတို့တွေရဲ့ဒုက္ခဆင်းရဲတွေကိုဘုရားသခင်ဟာသူ့ရဲ့အချိန်တန်တဲ့အခါမှာသူ့ရဲ့အလိုတော်ပြည့်စုံတဲ့အခါမှာဘုရားသခင်ဖြည့်ဆည်းပေးတာဖြစ်တယ်။ဒါပေမဲ့ဒီနေ့ကျမတို့ကခုနယေရမိအနာဂတိကျမ်းခန်းကြီး3မှာလူငယ်လူပြိုလူအမျိုးသားတွေအော်ဟစ်တဲ့အတန်ပေါ့နော်မြင့်သောအရာ၌ငိုကြွေး၍တောင်းပန်သောအတန်ကိုဘုရားသခင်ကြားရတယ်လို့ရေးထားတယ်လို့ဒီနေ့ကျမတို့လည်းတိုင်းနိုင်ငံအတွက်ကိုအမျိုးမျိုးသောအော်ဟစ်ခြင်းတွေမျိုးမျိုးသောဆဲဆိုခြင်းတွေအမျိုးမျိုးသောတင်ပြခြင်းတွေအမျိုးမျိုးသောကျမတို့ရဲ့မြည်တမ်းခြင်းတွေနဲ့ဘုရားသခင်ကိုကျမတို့တောင်းလျှောက်တဲ့အရာဘုရားသခင်ကြားပါတယ်ဒါပေမဲ့တစ်ခါတလေကျမတို့လိုချင်တဲ့အချိန်လိုချင်တဲ့ပုံစံနဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းကမလာတဲ့အခါမှာကျမတို့ကဘုရားသခင်အစအခြားသောဘုရားအခြားသောအရာတွေကိုကျမတို့ပို့ပြီးတော့တောင်းတမိတယ်ကိုးစားမိတဲ့အချိန်လေးတွေရှိတယ်။ဒီနေ့ယုံကြည်သူများအနေနဲ့ပေါ့နော်ကျမတို့ဘုရားသခင်အစဘယ်သူဘယ်အရာတွေကိုဘယ်အခြေအနေတွေကိုပို့ပြီးတော့ကိုးစားမိနေသလဲဆိုတာဒီနေ့ဆင်ခြင်ကြည့်ရအောင်။ဣသရေလလူမျိုးကိုဘုရားသခင်ပထမဦးဆုံးပေးတဲ့ပညတ်တော်ကငါမတပါအခြားသောဘုရားကိုမကိုးကွယ်ရ။ဘုရားသခင်ကနေလွဲပြီးတော့အခြားသောဘုရားကိုအခြားသောအရာကိုအခြားသောအခြေအနေတွေကိုကျမတို့ကိုးစားမိတဲ့အခါယုံကြည်မိတဲ့အခါမှာဘုရားထက်အခြားအရာတွေကပို့ပြီးတော့အရေးကြီးသွားတဲ့အခါဘုရားသခင်အတွက်အရန်ကိုကြည်ကွဲစရာဖြစ်စေတယ်ဆိုတာကိုဒီနေ့မမေ့ဖို့ရန်အတွက်တမန်ကျမ်းစာကကျမတို့ကိုဣသရေလလူမျိုးတွေအားဖြင့်ခွန်အားပေးနေတယ်တတိပေးနေတာဖြစ်တယ်။သူတို့ရဲ့ဖောက်ပြန်တတ်တဲ့အခြေအနေတွေကိုဘုရားသခင်ကပြန်လာခဲ့ပါသူစီကိုပြန်လာခဲ့ပါလို့ပြောတဲ့အခါမှာပြန်လာသောဣသရေလလူငယ်မောင်မယ်ဣသရေလသူ့ရဲ့သားသမီးတွေပြန်လာသောသူများကိုဘုရားသခင်ကချက်ချင်းကိုလက်ခံတယ်ချက်ချင်းပဲဘုရားသခင်ဟာဘယ်သူလဲဆိုတာကိုပြန်ပြီးတော့မှတတိယသောသူတွေကိုဘုရားသခင်ဟာငါဟာသူတို့ရဲ့ကယ်တင်ရာအကြောင်းဖြစ်တယ်ဆိုတာကိုပြန်ပြီးတော့ဖော်ပြတဲ့ဘုရားသခင်ဖြစ်ပါတယ်
ယေရမိအနာဂတ်ကျမ်းအခန်းကြီး2မှာကျမတို့ပြန်ကြည့်တဲ့အခါဣသရေလလူမျိုးရဲ့တစ္ဆာဖောက်ခြင်းကိုဘုရားသခင်ပြန်ပြောတဲ့အခါမှာငါဤလူတို့သည်အသက်ဆန်းရည်တွင်တည်ဟူသောငါကိုစွန့်ပစ်၍ရေမလုံးပေပြတ်တော့ရေချင်းတို့ကိုတူးတော့အပြင်ဒူးစရိုက်နှစ်ပါးကိုပြူကြပြီ။ဖျားသခင်ရဲ့မျက်မှောက်တော်ဖျားသခင်အတွက်ကြီးမားတဲ့ဒူးစရိုက်ဣတရီလာလူမျိုးရဲ့ဒူးစရိုက်ကနှစ်ခုက1ဖျားသခင်ကိုစွန့်ပစ်တယ်။ဖျားကိုမကိုးကွယ်ဘူးဖျားကိုမယုံကြည်ဘူး။ဖျားကိုမကိုးကွယ်တဲ့အခါမှာသူတို့ကအခြားအရာကိုကိုးကွယ်တယ်အခြားအရာကိုကိုးကွယ်တဲ့အခါမှာအခြားအရာကသူတို့အတွက်မလုံလောက်ဘူးသူတို့ဘလောက်ပဲတူးပါစေအဲ့ဒီတူးတဲ့ရေချင်းကရေမထွက်ဘူးမလုံလောက်ဘူးသူတို့အတွက်သူတို့အတွက်လုံလောက်တဲ့ဖျားသခင်ကိုစွန့်ပစ်ပြီးသွားတော့မှသူတို့အတွက်လုံလောက်မယ်လို့ထင်တဲ့အခြားရေတွင်းကိုသူတို့တူးတယ်လို့ရေးသားထားတာဖြစ်တယ်ဒီနေ့ကျမတို့လည်းဖျားသခင်အစားအခြားသောအရာတွေကိုကျမတို့ရှာဖွေတယ်အခြားသောအရာအပြင်ကျမတို့ရဲ့အသက်တာကိုပြည့်စေဖို့ရန်အတွက်ကျမတို့လှုပ်ဆောင်တယ်ဖျားသခင်ကတော့ကျမတို့ကိုပြန်ပြီးပြောတဲ့အရာကငါမတပါဘယ်သူမှမလုံလောက်ဘူးငါပေးနိုင်တဲ့အရာကသက်ဆန်းရည်ဖြစ်တယ်ဘယ်တော့မှမခန့်ချောက်တဲ့အသက်နဲ့ပြည့်စုံတဲ့အသက်ကိုဖြစ်စေတဲ့သက်ဆန်းရည်ဖြစ်တယ်သူ့ကိုမစွန့်ပြစ်ဘဲနဲ့ဒီနေ့အသက်ရှင်ဖို့ရန်အရေးကြီးတယ်။ဒါပေမဲ့ကျမတို့တွေမှာကျမတို့ရဲ့ idol လေးတွေရှိတယ်။ကျမတို့ထုစစ်ထားတဲ့ရုပ်တုတွေရှိတယ်။ကျမတို့ကိုးကွယ်တဲ့ကိုးစားတဲ့အရာလေးတွေရှိတယ်။အဲ့တော့ဒီနေ့တစ်နေ့တာလုံးကျမတို့အသက်ရှင်တဲ့အခါမှာကျမတို့ကိုးစားနေတဲ့ရေချင်းเนาะဟိုကျမတို့ကိုးစားနေတဲ့အခြားဖျားတွေကဘာတွေလဲဆိုတာကိုစင်ကျင်စေချင်တယ်။ဆရာကြီး AB Simpson ကရေးတယ်။သူကတစ်ခုခုကိုတဲ့ရန်လိုချင်တဲ့အခါမှာအဲ့ဒီအရာကတခုခုကဖျားသခင်ထက်ပေါ့နော်ကျမတို့လိုချင်သွားပြီတခုခုကိုဖျားသခင်ထက်လိုချင်သွားပြီဆိုရင်အဲ့ဒီအရာကကျမတို့ရဲ့ဖျားဖြစ်လာတယ်ဖျားကလွဲပြီးတော့အခြားအရာကိုကျမတို့လိုချင်တောင်းတတယ်ဆိုလို့ရှင်အဲ့ဒီအခြားအရာတွေကကျမတို့ရဲ့ဖျားဖြစ်လာတယ်တခါအခုပြန်စဉ်းစားမယ်ဆိုရင်တချို့သောသူအတွက်ကျမတို့ရဲ့ freedom နော်လွမြောက်ခြင်းကကျမတို့ဖျားဖြစ်လာတတ်တယ်။ကျမတို့ကိုယ်ပိုင်ဆုံးဖြတ်ခြင်းကိုယ်ပိုင်အလိုဆန္ဒအတိုင်းလှုပ်ဆောင်နိုင်ခြင်းကကျမတို့ရဲ့ဖျားဖြစ်နေတတ်တယ်။တခါတလေကျမတို့ရဲ့ပိုင်ဆိုင်ခြင်းတွေကဖျားဖြစ်နိုင်ပြီးကျမတို့ရဲ့မိသားစု value တွေကျမတို့တန်ဖိုးထားတဲ့အရာတွေအဲ့ဒီအရာတွေကလည်းဖျားထက်ကျမတို့ပို့ပြီးတော့အလေးထားမိတဲ့အချိန်တွေပို့ပြီးနေရာပေးလာတဲ့အခါမှာဖျားဒီနေရာကိုသူတို့ယူသွားပြီးတော့ဖျားကိုစွန့်ပစ်ခြင်းဖြစ်နေတယ်ဆိုတော့ကိုဒီနေ့တမန်ကျမ်းစာမှာတော့ကျမတို့ကိုဖော်ပြနေတာဖြစ်တယ်။ဖျားသခင်ကသူအခြားတပါးသောဖျားကိုကူကွယ်တာကိုလုံးဝမနှစ်သက်တဲ့ဖျားသခင်ဖြစ်တယ်။ဟေရှာယအနာဂတ်ကျမ်းခန်းကြီး42အငယ်8မှာငါသည်ထာဝရဖျားဖြစ်၏။ထိုနာမသည်ငါနာမဖြစ်၏ငါဘုံကိုအခြားသူအား၎င်းငါအသည်ကိုယုတ်တုစင်သူတို့အား၎င်းငါမပေဒီနေ့ဖျားသခင်ကသူ့ရဲ့နာမတော်ကိုပဲကျမတို့ကိုကိုးကွယ်စေခြင်းနဲ့ဖျားသခင်ဖြစ်တယ်သူမတပါအခြားသောဖျားကိုအဲ့ဒီနာမကိုလည်းသူမပေးဘူးဟဲ့ငါအသည်ကိုယုတ်တုစင်သူအား၎င်းငါမပေးဘူးဒီနေ့ဖျားသခင်ကိုကျမတို့ကိုးကွယ်တဲ့အခါမှာ lip service ပဲเนาะနှုတ်ကနေပဲကျမတို့ပြောနေတာမဟုတ်ဘဲနဲ့အသက်တာထဲကကျမတို့ရဲ့တန်ဖိုးထားတဲ့အရာတွေကျမတို့ရဲ့အဓိကဥတည်ပြီးတော့လှုပ်ဆောင်နေတဲ့အရာတွေကျမတို့အသက်တာကိုတည်ဆောက်တဲ့အုံမြစ်တွေအားလုံးကဖျားသခင်ဖြစ်နေဖို့အရန်အရေးကြီးပါတယ်။ငါမတပါအခြားသောဖျားမရှိစေရဘူးဆိုတာကကျမတို့ရဲ့အသက်တာရဲ့အသက်ရှင်ခြင်းအသက်ရှင်ပုံရှင်နည်းရွေးချယ်မှုတွေပေါ်မှာတာ၍ထင်ရှားပြီးတော့ပေါ်ပေါက်လာဖို့ရန်အတွက်အရန်အရေးကြီးပါတယ်လို့John Piper ဆိုတဲ့ဆရာကြီးကလည်းဒီကြောင်းနဲ့ပတ်သက်ပြီးသူရေးထားတဲ့အရာကတင့်ကိုရဲ့ဘယ်အရာတွေကဝမ်းမြောက်စေတယ်လဲအဲ့ဒီဝမ်းမြောက်စေတဲ့အရာကိုသင်ရှာဖွေတဲ့အခါမှာတဲ့ဖယားသခင်မဟုတ်ဘူးဆိုရင်အဲ့ဒီအရာတွေကဖယားအစာเนาะတင့်ရဲ့အတ္တတာမှာကျွမ်းမိုးမှုရှိနေတယ်ဖယားထက်တင်နေရပေးနေတယ်ဒါကြောင့်မလို့တင့်ကိုဝမ်းမြောက်စေတဲ့အရာကိုစမ်းစစ်ကြည့်ပါအဲ့ဒီဝမ်းမြောက်စေတဲ့အရာကဖယားသခင်မဟုတ်ဘူးဆိုရင်ဒီနေ့ဖယားသခင်ဖြစ်အောင်လို့တင့်ရဲ့အတ္တတာကိုပြန်လဲတဲမှတ်လိုက်ပါပြန်လဲစက္ကအနံလိုက်ပါလို့သူကရေးသားထားပါတယ်
ဒီနေ့ကျမတို့လောကမှာဝမ်းမြောက်ခြင်းအဓိကပျော်ရွှင်ခြင်းပေါ့နော်ကျမတို့လိုက်ရှာငါ့ကိုဘယ်အရာကပျော်စေလဲငါ့ကိုဘယ်အရာကဝမ်းမြောက်ခြင်းပေးတယ်လဲအဲ့ဒီအရာကိုလိုချင်တယ်အဲ့ဒီအရာအတွက်ကိုကျမတို့စူးစမ်းအာဒါမဲ့ဒီနေ့ဖျားသခင်ကသူဟာကျမတို့ရဲ့ဝမ်းမြောက်ခြင်းဖြစ်ရမယ်သူဟာကျမတို့ရဲ့ကယ်တင်ခြင်းဖြစ်တယ်ကဲတင်ရာဖြစ်တယ်ဆိုတာကိုမမေ့ပဲနဲ့ဒီနေ့နှုတ်ကပတ်တော်မှာဖော်ပြထားတဲ့အတိုင်းပဲဖရာသခင်မှာတပါအခြားသောဖရာတွေအခြားသောယုံကြည်ကိုးစားမှုတွေမရှိပဲနဲ့ဖရာသခင်ကိုပဲကျမတို့ဒီနေ့ကိုးစားရအောင်ဖရာသခင်ဘက်ကိုလှည့်လာရအောင်ပြန်လာရအောင်ကျမတို့ရဲ့အချိန်တိုင်းတွေကိုယူနေတဲ့เนาะဖြုံးနေတဲ့အချိန်တိုင်းတွေကိုအဲခိုးနေတဲ့အရာတွေကိုဖျားသခင်လက်ထဲကိုပြန်ပြီးတော့အနှံ့ရအောင်ပြန်တဲ့မှန်ရအောင်အဲ့ဒီလိုမျိုးတနေ့တာလုံးပြန်လဲဆင်ခြင်ရင်းနဲ့တော့ခန္ဓာပိုင်းဆိုင်ရာလားစိတ်ပိုင်းဆိုင်ရာဝิญဉာဉ်ပိုင်းဆိုင်ရာအသိပညာပိုင်းဆိုင်ရာဘယ်အရာတွေကဖျားသခင်ထပ်ဖို့အရေးကြီးနေလဲဆိုတာကိုကျမတို့ဆင်ခြင်ရင်းနဲ့အသက်တာမှာတကယ်ပဲပြောင်းလဲခြင်းရှိသောယုံကြည်သူများဖြစ်ရအောင်မနှစ်ကထက်ဒီနှစ်ဖျားသခင်ကိုတာ၍ကိုးစားရအောင်အသက်ဒါကိုစက္ကန့်အနှံပြီးတော့မှအသက်ရှင်ရအောင်ရောက်ချင်းစီတိုင်းကိုနှုတ်ကပတ်တော်အပြင်ခွန်အားပေးခြင်းပါတယ်